အားလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်အားလုံးမင်္ဂလာပါဒါကျွန်တော်တကယ့်ကိုစိတ်မကောင်းစရာပေါ့လေဒါ Luka Modric တို့ Nation League ပြိုင်ပွဲကသူ့ဘွားရဲ့နောက်ထပ်အရေးပါတဲ့ပြိုင်ပွဲတစ်ခုပေါ့လေလူဝိစင်အသင်းကမနာချင်လို့ကို Nation League ပြိုင်ပွဲအထိတခုတခါကစားခဲ့ပြီးတော့ Nation League ပြိုင်ပွဲမှာ Champion ဖြစ်ဖို့မျှော်လင့်ထားတဲ့ Modric ရဲ့အိမ်မက်တွေအဆုံးသတ်ခဲ့ရတယ်ဒီအိမ်မက်ကိုအဆုံးသတ်သွားပေးခဲ့သူက Unai Simon နဲ့သူ့ရဲ့အသင်းပေါ်တနီကာဗာဟာပါစပိန်ကဒါ 4-2-3-1 formation နဲ့ final rotterdam မှာကစားခဲ့တဲ့ပွဲမှာမော်ရတာကိုအထောင်ထားပြီးတော့မှဒါအရင်ပြောင်းလဲမရှိဘဲနဲ့ကွင်းလယ်မှာတော့ fabian ruiz က rodri နဲ့တွဲကစားတယ်ဒါ croatia ကတော့ kamarik ရယ် palacic ရယ် luka modric blue seven နဲ့တစ်ပတ်က kovacic တို့ပါတယ်ပွဲတစ်ပွဲလုံးရဲ့ majority အချိန်တော်တော်များများမှာနှစ်သင်းလုံးကဂိုးသွင်းနိုင်တဲ့အခြေတပွဲကိုချင်းကပ်ပုံဖေးရှက်အရန်ဖြစ်ကြပြီးတော့တသင်းနဲ့တသင်းကြားမှာဂိုးပေးရဖို့ထက်ခန်းစစ်ကိုအရန်ကိုအကျစ်လစ်ပြီးတော့ organize ဖြစ်ဖြစ်ကစားသွားတယ်စပိန်ကဘလုံးပိုကင်ထားတယ်ခရိရှားက chance တွေကို create ဖို့ကြိုးစားတယ်တံပြန်တိုက်စစ်တစ်ခုပဲဗျာကျွန်တော်ခရိရှားအသင်းကကမ္ဘာဖလားပြိုင်ပွဲမှာရောတလျှောက်လုံးမှာသူတို့အသင်းရဲ့အားသာချက်က set piece တွေကိုရနိုင်ခွင့်တောင်ကဘောတွေပြီးတော့မှအပေါ်ဘောတွေ cross တွေကဂိုးရနိုင်ွက်ရှိတယ်ဖက်ကိုဗစ်လိုအရက်မြင့်နဲ့တိုက်စစ်မှုဝင်လာပြီးတော့မှ area တွေကို cross ကောင်းကောင်းမထောင်နိုင်တဲ့အချက် even perisic ပဲဖြစ်ဖြစ်ဟိုဘက်ညာဘက်ချမ်းကဘယ်သူပဲဖြစ်ထောင်လိုက်တဲ့ cross တွေအားလုံးကကိုယ့်ဘောလုံးသမားချီတလုံးမှမရောက်တာကအဲ့ပွဲအဲ့ဒါကကျွန်တော်စိတ်ပြက်တဲ့အချက်ပဲတကယ်ဆိုရင် croatia ရဲ့တကယ်ခေါင်းတိုက်နိုင်တဲ့တိုက်စစ်မှုခေါင်းပေါ်ကိုပို့တဲ့အလုံးနှလုံးသုံးလုံးလောက်ရှိတယ်အားလုံးကလောက်တန်းရှင်းသွားသလိုမကောင်းတဲ့အလုံးတွေအကုန်လုံးကလည်းဘေးတွေမှာကြီးပဲစပိန်ဘက်ကလည်းတပွဲလုံးမှာအမှန်တိုင်းပြောရင်သူလည်းဘာမှရတာမဟုတ်ဘူးရိုဒရီကန်လိုက်လို့ဖလက်ဖြစ်သွားတဲ့တလုံးရယ်နောက်ဒီအဆန်စီယိုဟာ့ဖ်ချန်တလုံးရယ်အန်ဆိုဖာတီဝင်လာပြီးတဲ့အချိန်မှာရတဲ့တလုံးဒီလောက်ပဲတပွဲလုံးမှာဒီခရိရှားကိုယ်တိုင်ကလည်းအဲ့လောက်ကစားရတာမဟုတ်ဘူးဒါပေမဲ့စပိန်ကဘာလဲဆိုတော့ပနတီရှူတ်အောက်ရောက်သွားတဲ့အချိန်မှာ Unai Simon နဲ့ Leverkusen ပေါ့လေကျွန်တော်တော့ခရိရှားကိုယ်တိုင်ကိုဝေါ်ကတ်တဲကအထင်ကြီးခဲ့ပေမဲ့ဘာလို့ဆိုတော့ Unai Simon ကဝေါ်ကတ်တုန်းကမော်ရိုကိုကိုပနတီရှုံးသွားတာဟုတ်စပိန်ရဲ့ပနတီ record ကိုလည်းကြည့်လိုက်ဗျာနောက်ဆုံး3ချိန်တီတီပနတီရှူတ်အောက်ကန်တာအကုန်အရှုံးကြီးပဲခရိရှားရဲ့ပနတီ record ကအသုံးချိန်သလုံးကိုအနိုင်ကြီးပဲဆိုတော့အဲ့ဒါကလည်းသူတို့နှစ်သင်းကိုအဓိကအဆုံးဖြတ်ပေးနိုင်တယ်လို့ထင်ထားတယ်ဆိုတော့ခရိရှားဘက်ကပနတီကန်သွင်းမှုတွေတော်တော်များများကိုကြည့်လို့ရှင်ဗျာစပြီးတော့ကန်တဲ့အလုံးတွေအားလုံးတွေကနေခရိရှားကန်တဲ့တဲကဆဆချင်းမှာ Vlasic ကန်တယ်ကိုသမားမဖတ်နိုင်ဘူးဆိုတော့ပထမ3လုံးစီကန်ပြီးတဲ့အချိန်မှာကိုသမားလုံးဝမဖတ်နိုင်တော့နှစ်ဖက်ကိုသမားတွေလုံးဝမဖတ်နိုင်တကယ်ကောင်းတယ် Vlasic ကန်တယ်ဟိုဘက်က Hoselu ကန်တယ်ပြီးတော့ဒီဘက်က Vlasovic ကန်တယ်ပြီးတော့မှ Rodri ကန်တယ်ပြီးတော့ Modric ကန်တယ်ပြီးတော့မှဒီ Moreno ကန်တယ်ပြီးတော့မှဟိုဘက်က Maya ကန်တဲ့အလုံးကို Unai Simon က6ရောင်းနဲ့တားဆီးပြီးတော့ကာကွယ်သွားတဲ့အချိန်မှာဒီဘက်က Marco Asensio ကိုလှလှပပကန်သွားတယ်အဲ့ဒါနဲ့ Pego Ivan Perisic ကန်ပြီးတဲ့အချိန်မှာ Spain တို့အနိုင်ကိုကန်မဲ့အလုံးကို Aymeric Laporte ကန်ရင်းနဲ့ဘာထီသွားတယ်အဲ့ဒါနဲ့ sudden death တယောက်စီရောက်သွားတဲ့အချိန်မှာ Pekovic အလုံးက Unai Simon ဆေးသွားပြီးတဲ့အချိန်မှာဟိုဘက်က Danny Carvajal ဟာတည်ငင်းနေကန်သွင်းသွားတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဒီဘယ်လိုပြောမလဲ Croatia ကဆိုရင်ပြကျွန်တော်မှတ်မှတ်ရရအပိုင်ရနိုင်တဲ့အခွင့်အရေးတလုံးမရှိအဲ့ဒါက Maya လွတ်ထွက်သွားတယ်လို့ Kovacic ဆွဲထွက်သွားတဲ့အလုံးကနေ Maya အပိုင်ချပြီးလို့ကန်မဲ့အလုံးကို Nacho ကာကွယ်သွားနိုင်တဲ့အချက်ပဲတပွဲလုံးအရာကြည့်ရင်အရင်ကြီးတော့လေ excited ဖြစ်စာမရှိဘူးလို့ဘုရားနှစ်သင်းလုံးကအမားဆောင်နေ patient ဖြစ်တယ်တယောက်နဲ့တယောက်ဂိုးသွင်းနိုင်မဲ့အခြေအနေဒီအားလုံးကိုစောင့်ပြီးတော့ပဲသွင်းသွားတာဂိုးသွင်းခွင့်လည်းအများကြီးမရောက်ကျွန်တော်မမရတဖွဲ့လုံးမှာဘယ်လိုပြောမလဲအပြန်လန်ဂိုးသွင်းခွင့်ဒါ120မှာမနော်ဒီစပိန်ဒီအပြန်လန်ဂိုးသွင်းခွင့်ကတပွဲလုံးမှာကျွန်တော်ကြည့်တာမှာမိနစ်120မှာဘယ်လိုပြောမလဲမိနစ်120ကိုကြည့်လို့ရှိရင်ဂိုးသွင်းခွင့်ကစပိန်ကဂိုးပေါက်ကန်သွင်းတဲ့မှုတစ်ချိန်ပဲရှိတယ်ခရိရှား3ချိန်ရှိတယ်အဲ့ဒါဘယ်လောက်ထိလဲဆိုတော့တကယ်ကို final လေးဖြစ်တယ်အရန် tight game ဖြစ်တယ်လူကာမိုတွစ်ရယ်ဗလိုဆိုဗစ်ရယ်ကိုဗချစ်ရယ်ကွင်းတွေကတော်တော်ကိုကောင်းတယ် wall rate ပိုင်းမှာရောဘောလုံးကင်ထားနိုင်မှုပိုင်းမှာရောပွဲကိုဆုံးမထက်ပိုင်းမှာကောင်းတယ် rodri နဲ့အဲတစ်ဖက်က fabian ruiz ကအဲ့လောက်မဟုတ်ဘူးဒါပေမဲ့ဒုတိယပိုင်းနဲ့အချိန်ပြောင်းလိုက်ခါမှာ spain ထက်ဒါ croatia ကခန်းစစ်ကိုပိုအသားပေးပြီးတော့ penalty ကိုဥတီလာတဲ့အချိန်မှာ spain ကပွဲကိုဆုံးမလာလာလေထို့ပြင် danny olmo ဝင်လာပြီးတဲ့အချိန်ကစလို့ spain ရဲ့ဒီ croatia ကွင်းလယ်နဲ့နောက်တန်းကြရတဲ့ space ကို on move က2ချိန်3ချိန်လောက်ရတယ်။ Ansu Fati ရဲ့ Bebe Chan ကလည်း Jovanovic လုံးဝမထိနိုင်တော့နောက်ပိုင်းမှာအစာပိုင်းတစ်ပိုင်းလုံးသူတော်တော်လေးထိနိုင်တယ်။ဒါပေမဲ့ဘယ်လိုပြောမလဲပွဲကဂိုးရနိုင်မဲ့ chance အများကြီးမရှိဘူး။
အဲ့ဒါနဲ့ extra time ရောက်တယ် extra time မှာလည်းတယောက်နဲ့တယောက်မရပဲ penalty ဆုံးဖြတ်မှာ croatia က penalty ဆုံးမှာ 5-4 နဲ့ရှုံးသွားတယ်ဆိုတော့လူရီ3သိန်းပဲရှိတယ် croatia နဲ့ luka modric တကယ်ကိုစိတ်ကောင်းစရာပေါ့လေတကယ်ဆိုရင်တကယ်အရေးသွေးမြင့်တဲ့သူတို့ဆွမ်းဆောင်ရေးကောင်း38နှစ်ရှိပြီပါ supply deserve ဖြစ်တယ်နိုင်ငံသား supply ကိုကင်မြောက်တင်တဲ့အခြေအနေမျိုးပေါ့လေဒါပေမဲ့လည်းကန်ဆိုးစွာနဲ့ပဲ spain အသင်းကဒါကန်ဆိုးသွားဒါ croatia အတွက်ကန်ဆိုးစီခဲ့တယ်ဆိုတော့ spain ရဲ့ supply ကိုတော့ luka modric မြောက်ခွင့်မရဘဲနဲ့ဒါ spain ရဲ့ supply ကို jordi alba မြောက်ခွင့်ရသွားပြီးတော့ spain ကပဲအခုလက်ရှိမှာနိုင်ငံတကာပြိုင်ပွဲကြီးမှာ champion ဖြစ်တယ်မမရရ jordi alba ရဲ့ပထမနိုင်ငံတကာပွဲပဲ2012ခုနှစ်မှာဒါ valencia ကနေ barcelona ကိုပြောင်းလာပြီးပထမဆုံးပွဲမှာ final မှာ goal twin ခဲ့ပြီးတော့ italy ကို 4-0 နဲ့နိုင်ပြီး champion ဖြစ်တဲ့သူ့အတွက်ပထမဆုံး european champion ကနေနောက်တစ်ချိန် nation league မှာထပ်ပြီး champion ဖြစ်တော့သူပထမတစ်ချိန်နဲ့ဒုတိယချိန်ကြမှာ12နှစ်กว่า12နှစ်တော့မဟုတ်လေ10နှစ်ကျော်17နှစ်กว่าတော့ဗောလေအတော့2017အခုက2023ဆိုတော့17နှစ်กว่าတယ်စပိန်အတွက်တော့17နှစ်ကြာပထမဆုံးချန်ပီယံရတယ်လူကာမိုးတွေ့တော့ဗျာဒီ2018ကမ္ဘာဖလားဒုတိယရတယ်ဒီကမ္ဘာဖလားမှာတတိယရတယ် Nation League မှာဒုတိယရပြီးတော့တကယ်ကိုစိတ်ကောင်းစရာဖြစ်ပြီးတော့မိုးတွေ့ကတော့ကန်ဆိုးခဲ့တာဖြစ်တယ်ဒါပေမဲ့ Unai Emery ရဲ့ last run ပြတဲ့ penalty save တဲ့အချက်ကတော့တော်တော်လေးကောင်းပြီးတော့ Leverkusen က World Cup တုန်းက hero ဖြစ်ခဲ့ပေမဲ့ဒီချိန်မှာတော့သူ့နိုင်ငံအသင်းကိုဒါ last run ပြကာကွယ်နိုင်ခြင်းမရှိလို့ Spain က Nation League မှာမနစ်က final ရှုံးခဲ့ပြီးမှ champion အဖြစ်ဒါတကြောပြန်ဖြစ်လာခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်